မြန်မာနိုင်ငံစာတမ်းမြှောက်ရေးအထောက်အကူပြုပင်မဌာန MNRC ရဲ့ပညာရေးတန်တမန်အနေနဲ့ဒေါက်တာချစ်သူဝေကိုခန့်အပ်လိုက်ပါတယ်ဒီသတင်းကိုတော့စုစုသွဲကပေးပို့ထားပါတယ်ရှင်မြန်မာနိုင်ငံစာတမ်းမြှောက်ရေးအထောက်အကူပြုပင်မဌာန MNRC ရဲ့ပညာရေးတန်တမန်အနေနဲ့ဒေါက်တာချစ်သူဝေကိုခန့်အပ်တဲ့အခမ်းအနားကိုမက်စလာ31ရက်နေ့ကရန်ကုန်မြို့စင်ရတုခမ်းမမှာပြုလုပ်ခဲ့ပါတယ်ပညာတက်ပြီးပညာကိုတန်ဖိုးထားကကလေးငယ်တွေကိုချစ်မြတ်နိုးတဲ့စိတ်ထားကောင်းမွန်သူတယောက်ဖြစ်တဲ့အတွက်ဒေါက်တာစစ်သူဝေကိုပညာရေးတက်တမန်အနေနဲ့ခန့်အပ်တာဖြစ်တယ်လို့ MLRC ရဲ့တာဝန်ရှိသူကပြောပါတယ်။ပညာချစ်တဲ့သူဖြစ်ရမယ်။သူကိုယ်တိုင်ပညာကိုတန်ဖိုးထားတဲ့သူဖြစ်ရမယ်။ပြီးတော့သူကိုယ်တိုင်ပညာထက်ဖြစ်ရမယ်။နော်သရုပ်ဆောင်ထဲမှာတကယ့်ကိုဆရာဝန်ပွဲရလာတာသူကရတာလေ။သူ့ရဲ့ပညာအဖြစ်ဒီကလေးတွေကိုသူစောင့်ရှောက်ရင်ကျွန်တော်တို့ကလေးတွေပို့ပြီးတော့လုံခြုံမယ်လို့ယုံကြည်တယ်။နောက်တစ်ခါသူကသမားမင်းမိဖို့ဘူးအဆိုးလဲရတယ်ရုပ်ဆောင်လဲရတယ်ဂီတလဲရတယ်ဒိုင်လဲလုပ်တယ်ပြီးတော့အမွန်ရောက်လဲမွေရတယ်အဲ့ဒီအမွန်ရောက်ကိုချစ်ချင်းမြတ်တာတရားသူ့ဝေးလေးကထွက်နေတာကာလပတ်လို့ဒီကလေးကိုသူတို့ချစ်မှာပဲဆိုလေကလေးချစ်တတ်တဲ့အမွန်မိခင်ဖြစ်တဲ့ဒေါက်တာချစ်သူဝေကိုပညာတကယ်ငမ်းမွန်နေတဲ့အမှန်လိုချက်ရှိတဲ့ကလေးတွေအတွက်တဏ္ဍာမဖြစ်နေဂုံပြုတ်ပြီးတော့ခတ်တာဖြစ်ပါလေမြန်မာနိုင်ငံစာတက်မြောက်ရေးထောက်ကူပြုပင်မဌာနအနေနဲ့လက်ရှိမှာကျောင်းပြင်ပကိုရောက်ရှိနေကြတဲ့ကလင်းငယ်တွေအတွက်ကျောင်းပြင်ပမူလာတဲ့နဲ့အလေးတန်းပညာရေးကိုပညာရေးဝန်ကြီးဌာနကအငြင်းစားယူပြီးဖြစ်တဲ့ဆရာကြီးဆရာမကြီးတွေကဥဆောင်ပြီးနိုင်ငံတကာနဲ့ပြည်တွင်းကလူချင်းတွေရဲ့ထောက်ပံ့တွေနဲ့တင်ကြားပေးနေပါတယ်။ကျောင်းပြင်ပကိုရောက်ရှိနေတဲ့ကလင်းငယ်တွေပညာတက်မြောက်ဖို့အတွက်ကိုစွမ်းတလောက်အတန်းနိုင်ဆုံးကူညီတော်မယ်လို့ပညာရေးသက်တမ်းဒေါက်တာရှစ်သူဝေကပြောပါတယ်မော်ဖစာတက်နိုင်နဲ့အကိုစန်းညာဆိုရှိတယ်မော်ဖစာကကုညီလှုပ်ဆောင်ပေးသွားဖို့အခွင့်အရေးရလာတယ်အဲတန်တမန်ဆိုရဲခေါင်းဆောင်အောင်ပါပေါ့အဲ့အတွက်မော်ဖစာအများကြီးဝန်တာရပါတယ်ဒီအသင်းဖွဲ့တစ်ခုဖွဲ့စည်းတစ်ခုဆောင်ရွက်ရတယ်ဆိုတာကလေးတွေအတွက်အာဟာရစရိတ်အကြောင်းစရိတ်ဒါတွေအားလုံးရဲ့ဟိုအလူရှင်တွေလည်းလိုအပ်တယ်အဲ့အတွက်လည်းမော်ဖစာရဲ့ social media တွေမှာလုံဆော်ပေးရအပိုင်းနေသွားမယ်ပြီးတော့ရင်စာတင်ကြားနေတဲ့ကလေးငယ်တွေအခွန်အားဖြစ်စေဖို့အတွက်အကြောင်းတွေကိုလက်ပတ်ပြီးတော့တော့ရောက်တယ်သူတို့နဲ့လူထွေးစွာနေထိုင်ပြီးတယ်အာသူတို့ပညာတရားရေးခီးစဉ်လေးမှာအတူတူပါဝင်ပြီးတယ်ဒါမျိုးလေးတွေကတော့လက်ရှိလက်ဆောင်သွားပြီးနဲ့ရတယ်ပါမြန်မာနိုင်ငံစာတက်မြောက်ရေးထောက်ကူပြုပင်မဌာနအနေနဲ့အကြောင်းမြင့်ပါပညာရေးကိုအကောင့်ထေဖို့ဆောင်ရွက်လာတာဟာစစ်စုနှစ်တခုနီးပါးရှိနေပြီးဖြစ်ပြီးကလင်းငယ်၈တောင်းကျော်ကိုပညာသင်ယူခွင့်ရရှိအောင်ဖန်တီးပေးခဲ့ပါတယ်အဲ့ဒီအကြောင်းသားတွေထဲကတက္ကသိုလ်ဝင်ဆောင်ဝတ်ကိုထူးချွန်စွာအောင်မြင်ခဲ့တဲ့အကြောင်းသားအကြောင်းသူတွေကိုလည်းတတမန်ခန့်တဲ့အခမ်းအနားမှာဂုံပြုစုတွေရှိမြင့်ခဲ့ပါတယ်။အခမ်းအနားကိုတော့ရန်ကုန်တိုင်းဒေသကြီးလွတ်တော်ဥက္ကဋ္ဌအစိခံပညာဦးစီးဌာနမှတာဝန်ရှိသူတွေ၊ပြည်တွင်းနဲ့နိုင်ငံတကာမှအလူရှင်တွေနဲ့ MLRC မှတာဝန်ရှိသူတွေတက်ရောက်ခဲ့ပါတယ်။ကျွန်မကတော့စုစုသွေးပါ။